ลูเลลูยาจีบ่อาชุยเด้โกโก้บ่รู้คนน่ะถ้าก็โคดอกดอกบ่ฮู้
တနေရာမှာကြားဖို့နေတာကြားတော့ကြားမှုလေခိုးနောက်ထဲမှာတော့ရင်းနေတယ်နော်လူလေးတွေကကြီးပေါ့အာရှိတဲ့ဘဘဟာဟာတစ်တော့တစ်ပဲခွာအောင်ချမ်းသာမဟုတ်ဘူးမလားဟုတ်ပြီခွာသူကကြောက်တာအစ်စ်တော့တစ်ခွနောက် ABCD မတော့ဖဲရတဲ့ဟာဒီအရထားတော့နေနေအစ်စ်ချိုးစရောက်တယ်မလောက်ဆရာတော်မှမရှိဘူးရဲ့ဝိုင်းစုခိုင်တဲ့နောက်ပါလာအောင်လာပါပါလာတော့ရံဖြစ်တယ်ကွယ်ဝိုင်းစုခိုင်တဲ့ဆိုပြန်နေပါတယ်လို့ဆိုတော့အလိုကျောပိုင်းမှာခမရသူဟာကဒုံမြန်လို့ရှိတယ်ဒုံမြန်တဲ့ချင်းပေါ်တာသူတချင်းကဒုံမြန်ဒုံမြန်တဲ့ချင်းပဲဒုံမြန်လို့သူကရှိတာဒုံမြန်လို့ရှိတာပဲတချင်းနာမည်ဒုံမြန်လာတော့ခမရရနေတဲ့ဇောပိုင်းကဆွဲလို့ရလာလာပြီမဟဲ့ရလာနဲ့ဟဲ့ရသားကြီးငါဘဝရဲ့မိအိမ်ရှင်ပါလာလာငါဘဝရဲ့အာအေးဖွေပါအမိအိမ်ရှင်ပါဆိုဖျောင်းလိုက်ကွာရှာနေတက်ကလေးလာငါဘဝရဲ့မိအိမ်ရှင်ပါငါဘဝရဲ့မိအိမ်ရှင်ပါငါဘဝရဲ့တကောရှင်တကောရှင်တကောရှင်ဖွေအာရှေ့ရသွားရင်နောက်ကပါတွေ့လားရှေ့ရသွားရင်နောက်ကကတ်တာပါဟာလေနွားလေးအဘွားရဲ့မိရှင်ပါအဘွားရဲ့ဘုရှင်တွေပါဘုရှင်ရဲ့မိရှင်တော့ကြားတယ်အလိုရမေဟာလာမေလေနေလာတော့ငါရည်ထဲကလာမေလေစာသားလို့ဇာပနာကိုပြားချလိုက်ကိုအောင်ချက်လာခင်ဗျာဘုန်းကြီးပြန်လာခင်ဗျာဟုတ်ပြီဟာလေခေါတော်တော်ဘာနာမနဲ့စာဆိုင်လို့ခေါတော်တော်ဘာနာမနဲ့စာသားလိုက်တာဟဲ့ကကိုကြီးကိုအောင်ချက်လာကိုကောင်းဟဲ့ကိုကြီးလေကိုတလေးကိုကြီးဒီဘက်ကမိလေးချစ်ချစ်မေတော်ကြီးအေးကျမတော်လေလုံးလိုက်ဦးမယ်မေတော်ကြီးကိုကြီးဒီသူပြောရှင်များလူတော်မင်္ဂလာမှာအငိတ်ငင်နေတော့ပါဗျာဒါပေါ့ဗျာမတရားလေးဓာရီကိုတိမ်မြုပ်ပြောက်ွယ်လူနီးပါဖြစ်နေတယ်အငိတ်သမီးမျိုးပြန်လေပြီးဖော်တော်ဝေးတယ်ဒီလူလာလူမှာကိုကျွန်တော်များကျေးဇူးတင်ပါတယ်တကယ်လိုက်လိုက်ကျေးဇူးကျွန်တော်ကဆိုင်းကနေအငိတ်ကိုအခုအငိတ်ကနေဆိုင်းပြန်ရောက်လာဟုတ်ပါတယ်ကျွန်တော်တို့အငိတ်ကလည်းကျွန်တော်တို့တစ်ခေတ်တစ်ခါကတကယ်ကိုဖြစ်နာမည်ပေးတိမ်မြုပ်ကြွခဲ့တာလေဒီအငိတ်တပည့်နော်ဆိုင်းတဲ့အငိတ်ဆိုတာလင်မရပါဘူးဗျာဟုတ်ပါတော့ဆိုင်းကအငိတ်ရဲ့လူရှင်တော်ရဲ့အဓိကအရေးကြီးတာကျေးဇူးတင်လိုက်တယ်ဆိုတော့ပါလေလို့မင်းအမေရှိပါရုပ်ရှင်သဘင်ဂီတအခုတော့ကျွန်တော်တို့ဟာတာကျွန်တော်တို့လေးခုဖြစ်သွားပါပြီ။ဟုတ်ပါ။ရုပ်ရှင်သဘင်ဂီတဟာတာမှာကျွန်တော်တို့ကျေးဇူးရှင်တွေကရုပ်ရှင်ပါတယ်၊ဂီတပါတယ်၊သဘင်ပါတယ်၊ဟာတာပါပါတယ်ဆက်နေကြတာမဟုတ်ဘူး။ကျွန်တော်တို့လေးဦးသောအစည်းအဝေးတွေကကျွန်တော်တို့ရဲ့ကျေးဇူးရှင်တွေပါပဲဗျာ။ဟုတ်ပါဘူး။အားလုံးလည်းကျွန်တော်တို့လူရှင်တော်တွေပြည့်လုံးပြတ်တော့မယ်ဆိုရင်အဲဖို့ဆိုတော့ဆိုရတာဒီလိုဗျာ။ကိုပညာဟန်ကဒီလိုဆိုတာ။ဟုတ်ပါ။တွနေသိန်းကဒီလိုဆိုတာ။တွနေဆောင်ကဒီလိုဆိုတာ။ဖြူဖြူကျော်သိန်းကဒီလိုကျွန်တော်တို့ရဲ့ဂီတကျေးဇူးရှင်ဂီတနဲ့ပတ်သက်မှုဟုတ်လားဗျာ။ဟောမင်းသားသမီးတွေကဒီဟာကိုဘိုးချစ်ကလာဒီလိုဗျာ။ကိုတင်မောင်ဆက်မုန်းတွေကဒီလိုဗျာ။ဟောကျွန်တော်တို့ရဲ့ကျေးဇူးရှင်ဖြစ်ပါတယ်။ကျွန်တော်နာမည်ပါမှာကျွန်တော်တို့ဓမေးစားရတာ။ဟုတ်တာပေါ့ပြည့်တယ်ဟုတ်လားဗျာ။ကျွန်တော်ဟာတာတွေနဲ့ဆက်နွယ်နေတာဗျာ။ရုပ်ရှင်ထဲမှာဆိုလည်းအမေဦးချမင်းကဒီလို။အဲညီမြတ်ကဒီလို၊တွေးရဒီလို။ဟောကျွန်တော်တို့တို့ကဓမေးပြန်ကျွေးပြန်ဟော။ဒါမှတရားလေ။ဟုတ်လား။ဟုတ်တယ်။အဲ့ဒါတဦးမြင့်တာတဦးစီတာဆိုသလိုပဲ။ဟုတ်တယ်။တော့ကျွန်တော်တို့ဂီတနဲ့ဆက်နွယ်နေတယ်။ကျွန်တော်တို့အနုပညာရှင်တွေလေးခုရှိတယ်။အနုပညာရှင်တွေအနုပညာနဲ့ပတ်သက်နေတယ်။ပတ်သက်နေတယ်။ဟောအခုဆိုင်းဆိုင်းနောက်ကနေပြီးထိချက်ပါကပတ်မိုးပြီးတယ်။ပြည်မြန်မာဟင်းရလား။ဒါပဲ။ဒီလိုဆိုင်းကြီးဆိုင်းကောင်းနေတယ်။အငိတ်ကောင်းကောင်းကားဘူး။မလွယ်မလွယ်တော့မလွယ်ပါဘူး။ဘယ်တော့ခေါင်းရောက်နေဆိုလို့လဲ။ကျွန်တော်အသံဝင်နေတာ။တစ်ဆက်မှမထားဟုတ်တယ်။ဒါပေမဲ့ဆိုင်းစီရရဲ့ပတ်မိုးမှုကောင်းတော့စီစီနေနေကျွန်တော်အသံဝင်တဲ့အသံဘယ်ရောက်တော့မှမသိဘူး။ဖုံးပေးတာလေ။ဒါဖုံးပေးတာ။ပညာရှင်ပါ။ပညာရှင်တွေတိတ်ပြောင်းဆိုတဲ့ခေါင်းတော့အသံပြောင်းနေကြပြီဗျာ။မှန်တယ်ဗျာ။ဒါတော့ဆိုင်းဝိုင်းနေကိုယ်ဆိုရမယ်ခေါတော့တိုင်းပါအခုကျေးဇူးတင်တယ်ကျေးဇူးတင်တယ်ကျေးဇူးတင်ရမှာရှိသေးတယ်ဘယ်သူများလဲဟာကျွန်တော်ဒီလိုလားအခုကျေးဇူးတင်ရမှာဗျာဘယ်သူကျွန်တော်ကျေးဇူးတင်ပါတယ်ဗျာဘယ်သူကတော့ပါတယ်ခလေးတွေကိုကတော့ပါအေးလူကြီးတွေကိုကတော့ဟာလူကြီးဖဲချင်းကတော့ကတော့ရခင်ဗျာပထွေးတွေကခဏတန်ကြီးရဲ့အိတ်နေနော်ကတော့ပါတယ်ရှီယာကွန်းရတဲ့အတွေ့ကတော့ဘာလို့ဘာလို့ဘာဖြစ်လို့ကတော့ကျေးဇူးရှိတယ်ဘာကျေးဇူးပိုက်ဆံမရှိအကျွေးရတယ်ကတော့အေးအကျွေးရတော့ကတော့ဆံမရှိအကျွေးရဟာမေ့နေလားကတော့ပါတယ်ဗျာဘယ်သူတော့ကိုကောင်းရင်မေးမအောင်ကတော့အေးဘာလို့ကတော့ဘာဖြစ်တော့တော့ပိုက်ဆံမရှိအကျွေးရတယ်အဲ့ဒါဆိုငါလည်းသုံးပါလားကတော့ဦးမေဘာမှရိုင်းနဲ့ငါမေးမအောင်ပြောနေငါမေးမအောင်သူ့ဟာသူအိမ်မှာဖာတိဖာတယ်လေဗျာ
ဟာဒီပါလားဟာတလဆောက်ခရိုးလေးအေးခရိုးကဘာဖြစ်နေငယ်လေးခရိုးလေးဖြစ်ပါလားဘာကွာမဆက်မရှိရွှေရမှာလည်းပါတယ်ကွာနဖာကလော်လေးတော့မခနိုင်ပါဘူးကွာကိုကောင်းဟိတ်မိမအောင်မစော်ကားနဲ့ကျွန်တော်ဆိုဘယ်တော့မှမစော်ကားဘူးကိုကောင်းဟိတ်မိမဘလောက်သဘောထားပြီးွားတယ်မှန်တယ်အမတို့အိမ်အလေသွားကျွန်တော်လည်းအိမ်ဟိုတခါအလေသွားလားကိုကောင်းဟိတ်မိမအိမ်မှာသူကတဖတ်တလန်းနေစီးပွားရှာလားနှလုံးတည်တည်ပါလိမ
เอ้ยอะไรกันเปล่าลาบิโร่เนี่ยเขาก้าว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 เลยเฮ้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 ยเฮ
ပဲဗျာလို့မလို့ဒါပေမဲ့ तू ပြောသလိုဟုတ်ပြီ तू ကိုအဲ့တော့သူ့ကို6ကိုလည်းကျွန်တော်ကအာ2500ဘူးဟောအဲ့လိုထူအာ2500ကိုကျွန်တော်အာစားတာပဲသူကအာမဲတယ်ကျွန်တော်မအာဘူးလို့အမလို့မအာဘူးကို6မှာကို6တဲထိုးပြလို့နားတော်ချပေးတယ်သူ့မိန်းမဘယ်လောက်စေတနာကောင်းနေမှာလဲဟာပြီလို့အဲ့ကို6ကိုမောင်းလေးတဲ့အမားတဲ့ဟိုဒီလိုလုပ်ပါလား500ဘူးအာလိုက်တဲ့4500ဘူးတဲထိုးလိုက်တဲ့500ဘူးအာလိုက်စေတနာကောင်းပြီးတဲ့ပြီးတော့တကယ်နှလုံးညီလည်းထွက်သွားဟောကျွန်တော်ကြိုက်နေ4500ဘူးထိုးတယ်ကို6ကမထွက်ဘူးသူ့မိန်းမအာပြီလို့ကျွန်တော်တဲဝင်တာဟောငါမိမနှံပေးလိုက်လို့နင်ထဲဝင်သွားတယ်ထဲဝင်သွားတာဩအဲ့ကျွန်တော်လည်းခရော့ပါလေဩခရော့ခရော့ပါအားတွေပြောနေတာထွက်သွားတာ6ကိုခဲ့လေငါ तू က6ထဲတာ तू ကနှံပေးလို့ပေါက်တာဟုတ်တယ်တကယ်တော့နှလုံးနေမဟုတ်ဘူး तू မိမမင်းအိမ်မာလေးဘာလို့ယောက်ျား၄ယောက်နဲ့ဒိုင်းခံနေတာဟာကျမကြီးကောင်းတယ်ကျအဲ့ဒါအေးမင်းဖားဖားကိုဒိုင်းခံတာလေဖဲဖဲဆော့နေတာဖဲဖဲဖဲဆော့နေတာငါသွားတဲ့နေ့ကလည်းအတိုင်မင်းပြောသလိုပဲငါတွင်လေးဘုံကော तू မိမယောက်ျား၄ယောက်နဲ့ဖဲဆော့ဆော့တာတော့မှ21 20ပေါက်ဆော့တာ20ပေါက်ဆော့တော့ तू မိမထားတယ်ဟုတ်တယ်တော့တခါလည်း तू ကမိမနဲ့ဖဲဝင်လိုက်တော့တယောက်နဲ့ချက်စီဝေးလိုက်ချက်စီဝေးလိုက်ပြီးတော့ तू မိမဖဲကိုကြည့်ကြည့်လိုက်ကြည့်တော့16ပွင့်ရတယ်အဲ့ဒါမှမရှိဘူး16ပွင့်ရတယ်ဟုတ်လားရှို့ထားပါတူတော့ရှို့တော့အဲ့အဲ့လားနဲ့ဖမ်းလို့ရဟာမရဘူးလေကျမတက်ဆွဲချင်လားဟာဟာညီမလေးမလုံနဲ့အဲ့16လို့ဖမ်းလို့ရတူတော့ရှို့ထားသူကတော့ညီမလေးကတက်ဆွဲချင်လားငါပြောမရလဲတက်ဆွဲဟာသူတက်ဆွဲတာကလားတက်ဆောင်တာသူမိမစင်းစင်းပြေပါဟုတ်လားဟာအဲ့အဲ့တော့ခေါ်တော့ပြောပါဦးတော့ဘယ်တော့ဘယ်တော့ပြောမလို့ငါမိမဖားနေဖြစ်နေတာဟာမဟုတ်ဘူးဗျာတကယ်ကြတော့တကယ်ကြတော့ကျွန်တော်တို့ဒီမှာကိုကောင်းဟင်းလူရှင်တော့ကမှစားရတာမဟုတ်ဘူးဟုတ်တယ်အိမ်မှာလည်းငတ်နေတာအဲ့တော့တော်တော်နတ်မမှန်ဘူးအားစားနိုင်တော့နိုင်စားနိုင်တော့ဗဇက်ကြီးနဲ့ဆွေကြီးမျိုးကြီးအားချွတ်တို့ကောင်ကောင်ကျွတ်သူ့အဖေဆိုရင်ကျောင်းအောင်ကြီးဟုတ်တယ်အခုတော့ရင်ကြီးတွေတက်နေပါပြီဩဗတဲချုံရောက်ပြီပါသူ့အမေဆိုရင်အမတကားလည်းကျောင်းဆရာမအားကျောင်းဆရာမဟုတ်မနေ့ကတော့အလုပ်ပြုတ်သွားပြီစတဲ့လေးညိမရေးတက်လို့အကောင်ပြောပါရှောင်းတော့နဲ့သူညီလေး MBBS ဒေါက်တာအော်ဒေါက်တာဖြစ် MBBS နင်ကတော့အလုပ်ပြုတ်သွားပါဘာဖြစ်လို့လဲဒေါက်တာဖြစ်ပြီဆန်ွေးမိုင်းရှူနေလို့ဟာယောမင်းဒေါက်တာဖြစ်ဆိုသူ့မေဆိုတားဖွားမိရဲ့ဆရာမအထူးကူဟုတ်တယ်ဒါမျိုးရတယ်ခလေးကိုမွေးပေးလိုက်တာအောင်မြင်သွားပြီပြည်တနာတော့တက်သွားတယ်ခလေးရွှေပန်းကိုချက်ကျိုးဆိုပြီးကကြီးနဲ့သွားဖြတ်တာရွှေပန်းနဲ့ချက်ကျိုးနဲ့မဖြတ်အထင်မသေးနဲ့သူ့မှာသူ့တမီးလေးရှိတယ်ဟုတ်တယ်ဟာအာကစားတအားထုံးကားတာသူ့တမီးဘာပြောကောင်းဟင်းတမီးဘယ်လောက်ဒီအာကစားထုံးကားတယ်မထုံးကားတယ်မြန်မာတိုင်းငံလုံးမှာသူ့သမီးစပိန်ထီးချန်ပီယံဟုတ်လားအဲ့ဒါတော့ဟုတ်တယ်ကြာစပိန်ကိုရိုးရိုးမစီဘူးဘယ်လိုစီတော့ဖင်နိုင်ကုန်ဖြုတ်စီရယောကောင်းတဲ့လမ်းနေမစီဘူးဟာတုံးกว่าချမ်းမီဆိုတဲ့လမ်းနေစီးပြနေတာဂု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 နေဟာကိုသူလည်းခံစားရောက်ပြီတော်ပြီစပိန်ညက်ဆိုင်ဆုံးလေးဘာလို့ချက်ပြောတာသူ့မိမနဲ့မဟုတ်တကယ်တကယ်တမ်းတော့အချိုးပေးတာသူ့စီမှာညီမလေး3ယောက်ရှိရောလားမောင်3ယောက်ရှိတယ်တကယ်ညီမလေး3ယောက်ရှိဟုတ်တယ်ဟာဒီတော့ तू ကတော့ဖြစ်စေချင်တာကိုကောင်းရသူ့ညီမ3ယောက်ဆိုလို့သူ့လိုပဲအနုပညာသင်တွေဖြစ်စေချင်တာဒါပေါ့ဟာအဲ့လိုတော့မဟုတ်ပါဘူးကသူ့ညီမ3ယောက်ဆိုလို့ကလေလင်းနေအပြိုင်ဆိုင်ယူလိုက်ကြတာဗျာဟာယောတကယ်ပြောတာသူ့ညီမအငယ်ဆုံးလေးဆိုရင်နော်ညောင်းနပင်အားဆိုတဲ့ကောင်းလေးနဲ့ချစ်ချင်ညားသွားဟာဖိုင်ကြီးလဲဖိုင်ကြီးရောတခါတည်းအပွားဘူးလေးမွေးတယ်ပြင့်ကျက်သွားရဓာတ်တက်ပါတယ်ဟောပြင့်ကျက်သွားရဓာတ်တက်ပါဟာအဲ့လားပြေတော့ဟာလက်မလေးတော့ရှိသေးတယ်ဆိုတော့လက်မလေးလည်းအတိုင်းပဲကြိုက်သွားတာဘယ်အကြိုက်လဲဆိုတော့ညောင်းသုံးပင်ရကောင်းလေးနဲ့ဟောအဲ့တော့ညောင်းသုံးပင်ရကောင်းလေးနဲ့ညားလဲညားတော့တခါတည်းဖိုင်ကြီးလဲဖိုင်ကြီးရောခလေး3ယောက်အမှားဘူးမေးပြင့်ကျက်သွားရဓာတ်တက်ပါဖြစ်တယ်ပါဟာနောက်ဆုံးအကြီးမကြီးလဲကြလဲကြောလာပြီးဆက်ပါတယ်ဟဲ့မင်းနေရဘယ်လဲဆိုတာဝရီ30ရတယ်30ဆိုခလေး30တောင်မွေးတယ်အဲ့လားမပေးတော့နိုင်ဘူးမင်းသွားတော့ဆိုတော့ပြင်လို့အခုတော့သူ့ညီမလေးညားသွားပါပြီဘယ်ပြရလဲဝါတရားကောင်းလေးနဲ့ဟိုဆိုးတယ်ဗျာအာဝါတရားဆိုတော့တောက်လျှောက်ခလေးတွေကတော့ညားတယ်ညားနေပါနောက်တရှိသေးတယ်ဘယ်လိုရှိအမလေး तू သူတို့အဖေနဲ့အဖေတို့မေဘွက်တယောက်ရှိတယ်ညီမလေးဟုတ်တယ်အဲ့လိုဝါတရားငါတော့မသိတယ်မင်းတို့သိပြီကြာဝါတရားကောင်းနေဖြစ်မှာဆိုလို့ဆိုပြီးတော့လာဆက်တယ်နောက်တယောက်ဘာသူလဲဘိုးတထောင်ရတယ်မပေးသားဘူးမပေးသားမြတ်ကအခုညားပါပြီကိုသိန်းကိုသန်းအဲ့ဒါဆိုသူဒီမှာတူတယ်တူမတယ်အများကြီးရှိတယ်အာတူတယ်တူမတယ်အများကြီးပဲအများကြီးအဲ့ဒါပွဲလဲသမင်သွားမယ်ဆိုဒီလိုမလုပ်တော့ဘူးမလုပ်တော့အဲကိုနေနာကြီးနဲ့တခါတည်းစုပြုံပြီးတင်ဒီလဲရောက်လဲရောက်တခါတည်းတယောက်ချင်းချီမချနိုင်ဘူးအနောက်ကနေမီးလဲမျိုးဟောအော်ရတော့ခလေးတွေကနားလို့អော်ឲ្យတာဗျာគេគេគេនេះទៅដល់ឆောက်ပြောមិននេះតែគេអោឈិមិញមកស៊ីវ៉ាឆាតែញ៉ាំមកតតឡោះយកញ៉ាំទេមកតែគេមិនឆិតតែមិនចောက်ណាអចលីយ៉ាងអច
chori linga se bani le chabi. Kobi doa, nyani piala. Nga tong chok tong yap yap. Ya. A chori linga se bani le chabi. A cho tong le gu toa la li amya tong mien. Tong le tong mo gua le. Linga tong su. Okay. Bulu bulu. Linga tong yap. Oh di lo. Aye, cuy ni bukan aku fikir lah tu mah. Dunia, aku pasal ni pernah video piang maya. Eh, ada ni piang dulu dia piang down. Ngadong jual dia ngadong. Aye, cuy ni, dong lu, ya, siapa yang tahu bang? Sebenarnya ni pija. Oh, di lupa, oh tu mah, oh bau, tinggal, cale, nale, cale, cuma, sebenarnya si pija bang. Oh, dong lu, macai pija, macai sebenarnya. Bau, bau macai lu. Oke, bau macai lu, sebenarnya pija, pija bau lu. Siapa dia leci? Mai pasang bela, eh, jodoh tu deh, jodoh tu deh. So, bi lah boh. Pasang tu deh lo. Siapa? Cie bau no. Kami yang le kue lo pie. Oh, nanya le yang kue lai cuy, pie. Oh, kue lai cuy lo. Kami pie bau no. Jauh mana? Pau dia pie. Ami dah hand le yang mana? Biar cuy dia pie. Ami no, pau dia pie. Eh, ami dah hand le be, yang le tak bau no. Pie lah lo pau ini kuat. Pah kah mi pie lah, kerop ay. Ayah ini mana kerop? Eh, wangi, udah lain, ni leh cici, oh cici, oh cenderung ibu mesti bawa dia, mengelar cuci saya nampak dua pemimpin, nak ni cuci bola meh, minum ijo apa tu ni ada dia, kita kaga, kita ang bau sobi sobi bermabih udah kare, minum ijo ni, cici mua, cici mua, bau sob, bau sob, tapi yang cici ni ada apa dia, cici nak apa dia, selalu yang korup ibu mula, dah mabih, ayah, dah kita nak khati lah, ngapir sakau ni, mabok. Tak kira nak khati lah, orang habis tak kau ni. Jisui cuci, mungkin ada ni kilo sulap ke? Tiup, tahu ni kalian apa? Bau sah, cang. Saya siapa ni? Hei, anjing lu kilo sah macam ni. Aduh, jauh tanya kalian cuma. Lucino, Lucino, sah, sah. Jambaga, tanya, jambaga, di bawah ni pernah dulu. Bo, tanya ga. Mo, mo, mo la mau do. Lele, la mau do. Mo, mo, mo la mau do. Lele, la mau do. Ini mo ni napa sah? Kerja kau ni mana? Wai lah. Noji go cikam pedo. Ni ame kue ucau lo. แต่ลุงอ่ะไปแต่ลุงอ่ะเปียวแต่ลุงอ่ะพี่เฮ้ยกูไอ้ที่ชาวลุงตัวเราไม่เปียวตัวลุงสวยงามไหมอ่ะเห็นต้องยอมพี่ได้ป่ะไม่เปียวไม่เปียวชาวลุงเปียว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 เปีย
ตีบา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 ต
အလူတကာအလူတကာအလူမလူပါလူပါလူပါအေးစားသားပြောင်းတော့ရရရအလူတကာအလူတကာအလူမလူပါလူပါလူပါအလူတကာအလူတကာအလူမလူပါလူပါလူပါဆိုတော်ရေရှင်နှလုံးသားလူပါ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 လူလိုက်ရော့ယူလိုက်ဒီပဲလူပါဆိုဆိုတော်ရေရှင်နှလုံးသားไปเบกมาอลุตกาโกวะคลีกาสู่รวยฉบะฉบะโอ้ยสู่รวยฉบะฉบะครับผมอลุตกาโกวะคลีกาสู่รวยฉบะฉบะอลุตกาโกวะคลีกาสู่รวยฉบะฉบะอลุตกาโกวะคลีกาสู่รวยฉบะฉบะลาจีเดมะมะโกโกกาสู่รวยมะฉบะฉบะสู่รวยฉบะฉบะสู่รวยฉบะครับดูดูรองสู่รวยมะฉบะสู่รวยฉบะฉบะสู่รองกะกะราคุณกะรา3000ยาราโอ้ยแท้มะแน่โทเท่ทาราดูฉาลูกูลาจีดาสู่ฉบะพอจ้ะไม่ใช่ไอ้แท็กกูเลยมาล่ะไอ้เจ้ามามาลาจีเนี่ยโกโก้มะมาก็ฉะจีฉะจีฉะจาฉะจีบลอยล่ะผู้สาธารณีเนี่ยบลอยล่ะสาธารณีเปลี่ยนเปียงแม่นี่ก็80 plus นี่ผิดตัวไปฮะ80 plus ผิดไปสาธารณีเจ้าเลยโหยเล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 ดิเจ้าเราไล่เจ้าเราไล่แม่นเอาไปไล่นี่ดาดิครับโอเคโหยเนาะซ่ามั้ยเฮ้ทะยะแค่ทะยะแค่อย่าล่ะก็รู้อ่าโฉบะโฉบะโฉบะไม่รู้จริงๆเอ๊ะๆโฉบะอะบาเว้ยเนี่ยไม่ติดเลยกว่าคุณน่ะฉะบะเนี่ยโฉบะเนี่ยฉะบะเนี่ยโฉเอ้ยนี่เหรอเนาะเฮ้ทะยะแค่ทะยะแค่อย่าล่ะโฉบะโฉบะโฉบะทะยะแค่ทะยะแค่อย่าล่ะโฉบะโฉบะโฉบะตะมะยาตะมะยาดีอ่ะโฉบะโฉบะโฉบะအမှန်နဲ့ပြောလိုက်ပါဘာလို့ခြင်းမခြင်းမပြောင်းလိုက်ခေါ်ဗျာပြောင်းသွားတာအဲ့ဘာတိူလေးမင်းကခုနချိုးပါဆိုတော့ငါတမယာတိထိတ်တယ်တမယာတိတမယာတိကခြင်းမခြင်းမလွယ်လေးလားရာရာတာပြီတမယာတိတမယာတိကခြင်းမခြင်းမခြင်းမတမယာတိတမယာတိကခြင်းမခြင်းမခြင်းမတမယာတိတမယာတိကခြင်းမခြင်းမခြင်းမခြင်းကတိခြင်းကတိကခြင်းမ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 ခြင်းရဲခြင်းရဲဆောင်မလုပ်ဘူးလားခါပါခါပါခါပါကျင်းကားတီးပြတော်ပြီကျင်းကားတီးဖေကောင်းနဲ့ထိုးထဲလာတယ်အခုဘယ်လောက်ပါလဲကျင်းကားတီးကတော့ခါပါလွယ်လွယ်လေးကျင်းကားတီးကျင်းကားတီးကခါပါခါပါခါပါကျင်းကားတီးကျင်းကားတီးကခါပါခါပါခါပါကျင်းကားတီးကျင်းကားတီးကခါပါခါပါခါပါငရုတ်တီးငရုတ်တီးကခါပါခါပါခါပါကျော်ဒီမနီတနာပါငရုတ်တီးကခါမလားစပ်ပါစပ်ပါစပ်ပါဒါပဲပြောင်းသွားတာငရုတ်တီးကြတော့တယောက်တည်းကိုထိုးလိုက်ချင်းလိုက်ခါလိုက်တယ်မျိုးမျိုးပါပြီကြာဟာငရုတ်တီးနော်ဟုတ်တယ်ငရုတ်တီးငရုတ်တီးကစပ်ပါစပ်ပါစပ်ပါငရုတ်တီးငရုတ်တီးကစပ်ပါစပ်ပါစပ်ပါငရုတ်တီးငရုတ်တီးကစပ်ပါစပ်ပါစပ်ပါပုံစုံပုံစုံကြီးကစပ်ပါစပ်ပါစပ်ပါဟုတ်လေစပ်ပါစပ်ပါစပ်ပါပုံစုံပုံစုံကြီးကစပ်ပါစပ်ပါစပ်ပါစနေနေတိုးကြည့်လိုက်စပ်ပါစပ်ပါစပ်ပါအမိုက်စပ်ပါစပ်ပါမပုံစုံနေနေလောက်ကြီးကြည့်လို့ရလားစပ်ပါစပ်ပါစပ်ပါထိုးလားနန်လားလို့နေမှာပါဗျမပုတ်တော့မပုတ်တော့ငယ်ကြည့်နေပါလေ तू ကဒိုင်းဖွင့်လာလို့အဲ့တော့ခေါ်လိုက်တော့ခေါ်လိုက်ကဲတော့ခေါ်မင်းသမီးခေါ်လိုက်တော့မင်းသမီးလေးနာမည်ကတော့စပ်ပါစပ်ပါအေးဟုတ်မှာမလို့လေဒီစပ်ပါကြီးထားလိုက်တော့အေးမင်းသမီးခေါ်မင်းသမီးလေးအဆိုကနှထာနာမြင်ပြီဗျာမြင်ရပါပြီပြရဝါစာချစ်ခွေသောစပ်ပါဆိုတာလေစပ်ပါကြီးဟာရောမဟုတ်ဘူးလေဟေးငါရောင်းတတ်တယ်လို့ရောင်းပြီးတော့အဲ့စပ်ထုတ်အခုပဲစားရဲစားပါလေထုတ်အခုပဲစားရဲစားပါလေထုတ်ခါလေးကောအဲ့ဒါဘာလို့လှုပ်လိုက်တာစားပါတယ်လှုပ်ပြတာဟုတ်ပဲစားရဲစားပါစားပါတယ်ဟာလေးပြင်းပြင်းထုတ်အောင်ထုတ်လိုက်အောင်မပြုတ်ဝင်ပင်ကောလာရင်းစိုးလည်းများရင်မဝင်ကတော့မချိပါနဲ့မဝင်ကတော့ကြိုက်တယ်ဟာလေးပေါ့ကြိုက်ပါဦးဆိုမှာကဲကဲကဲဘဝင်ကတော့မချိပါနဲ့ပုတ်ဆုံးဆိုးတဲ့ကောင်းပါလေးရဲ့ကောင်းပါလေးရဲ့ဟောဒီကကိုကိုကောင်းဟင်းတို့ကိုကိုအောင်ချစ်တို့ကိုကိုချစ်ချစ်တို့ကိုကိုတတန်းလူကခေါ်နေလက်ကွာနမနမဟ
စပါမယ်ငရုတ်သီးပါနော်အဲဘာဖြစ်လားမဲကောင်မလေးကိုကြည့်တာမပင်ယူဆွဲအောင်ပင်ပင်မကောင်မတော့မသိတော့ဘာမဖြစ်တာမဟုတ်ဘူးကောင်မဟုတ်လားမဲကိုတော့နဲ့ဖိနေတာငါတို့အိမ်မေးနာနှစ်သုံးရနမတွေ့ရင်အိုက်တိုင်းဟဲ့လုံးလုံးကြာโอเคๆๆตะมะรุ่ยเมียนมาปีเจ็ดโลบาตะแพญสายีตะมาโคโลมาครับพี่เมย์โอเคมะชีตะกามะชีตะกามะชีตะกามะจายะรอราอะมามาตายาหลับไปอนุปัญญาบังงี้บาเออนุปัญญาบังงี้มาส่วนเพียงเอโหจนเอาส่วนโหผู่ไล่เจ็ดเนี่ยนี่สิบาเป้โอเคเอดิบักก็จะจนญีนี่สะเปบันนี่บาครับสะเปบันเอถ้าก็ตั้นสินบันนี่ครับสมาตั้นเอโหบักเอขะมยารู้ว่าปั้นหมดบารู้ขะมยารู้ว่าปยาดิประดงนี่โอวินมาเว้ยโอเคปยาดิประดงนี่อ่ะวินมาเปลี่ยนเว้ยจ้าတော့ไผ่สารนาอ๋อไอ้ไผ่ไผ่สารนาတော့มานินุปยาดิประดงนี่อ่ะအားလုံးပန်းကိုလာဆုံး ready ပဲအရာဝီရအာရွယ်ဆုတာငါတို့ကငါတို့ကစုပ်ပလုံးပုတ်ဘူးကွာတို့ကဘာမလုပ်လဲထိုးပလုံးဘူးခင်ဗျကိုကျင်းလို့အေးမယောင်းရင်နာတာဝင်တယ်တော့ဘောက်ဆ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 က်လောက်ဖြစ်အောင်ကြောက်တယ်မမကြီးမောင်လေးမမမမအာကျွန်တော်မမဘုတ်ဆုံးကြည့်စမ်းပြောရကြအကူနဲ့ကြပေးသားနေတာနောက်ဝင်မပေးတာနဲ့ကြောက်ရှူတာဆောင်ပြီးတော့ကြည့်ရောခရဝဲပဲပေးနေအောင်မသူနှက်ကတော့ဖြစ်သွားလိမ့်မယ်ပေးလိုက်တယ်မပေါ့တော့ကွဲနေစက်နေအမရှူလိုက်တော့အမရှူလိုက်စရင်ဝင်ဖြစ်ပြီသူကဒီအမနှစ်ကြီးတော့ဘလို့ပြောဖို့ကောင်းမလဲအမရဲ့အဲ့ဖလားနဲ့လေအဲ့နှစ်ခုတိတ်တော့မအောင်ဖြစ်ဒီမေသူကတုတ်တူပွဲနော်ဝက်ကလေးတွေပွဲဟိုဝက်ကလေးပြီးတော့ဝက်ကလေးနဲ့ပေါင်းသင်းများအားလုံးငင်ချင်းနေဒီမိုင်ငင်းမကားတော့ကျွန်တော်တို့25နှစ်နေ9600အမလည်းအငင်းမကားတာ26နှစ်ကြာပြီမင်းကလည်းဆော့လိုက်လားဟုတ်ပဲဂျုံပြစ်လိုက်ဒီဘက်ဂျုံပြစ်လိုက်အဲ့ဒီကောင်လေးခလဲပြင်းတယ်ပြင်းတယ်ဘာဖြစ်လို့ဘေးမြောင်းနဲ့လောင်းနဲ့ဆက်ကြထားတာ။ဟိုဘေးကကြီးတယ်။ကိုကိုတိုင်အောင်ကိုလေးမျိုးကိုမမမဟုတ်ဆုံးဘောလုံးမ3ယောက်ထိုင်နော်အားလုံးပျော်ပျော်ရွှင်ရွှင်နဲ့ငငယ်တော့အဲ့ဒီရုပ်ပွဲတော့သူ့အကိုပြင်ပြဲတာပဲမှတ်သေးတယ်။ခုတော့ဖိုင်းပြသွားတော့တိတ်ပါအဲဖိုင်းရတော့မပါဘူး။ဟိုဘက်လိုက်လားအမလေးတင်းတင်းချာချာကင်တော့ငါနဲ့6နှစ်လောက်ကိုရသေးမလေးခင်ဗျဆိုဆိုရလက်နဲ့ပဲတော့ဆိုရရှိတယ်လေအားလုံးတရတိမြဖင်ရှုံလေးချိုးလေးဖောက်ဆုံးပဲသမားချစ်လို့ပါသမားတို့ပြညာလည်းတန်မှုထားရင်မနဲ့ဒါစုလို့နေတယ်ဒါကြောင့်အင်းပြန်မကပြီလားနော်ဟုတ်ကဲ့ချိုးထားပြီလို့ကျွန်တော်ချိုးတယ်အပေါ်မှာအဲ့တော့အရင်လည်းဖြောပြီးချင်းလို့အားကျုံမတဲ့နဲ့လာခဲ့တာပါမနဲ့ရောက်တော့ဟင်းရသာကျွန်တော်ပြစ်ထားပါတယ်ဩပြစ်ထားတယ်နေနေနေတယ်တိလာကိုထိုင်နေနေထိုင်လို့မစားချင်လည်းနေနေနေမကြည့်ဘူးလည်းပြောကြကျွန်တော်ကဩဒီကလည်းမကားသူစိတ်ထဲနဲ့ပြောတာပါကောင်းပါလားကိုဟင်းရသာအဲ့တိုင်းပဲဘာဖြစ်လို့သူကပြစ်ခနဲ့သူထွက်တော့ဟုတ်တယ်သူကလည်းတိုးလဲတိုးဘာလဲဝါတာမာပောက်ကြရည်ရှောက်မပြောနဲ့ကိုကကလေးတမျိုးထင်နေဦးမယ်အဲလာပြီအလိုခဏလေးဆူချအောင်နော်ချင်းကမလေးအငင်ကန်းကိုဆူချအောင်ပါအငင်ကန်းဆူချအောင်ဒါရေးကြည့်တယ်အလူတကအလူတကဦးနိုင်လင်းထွန်းဟုတ်တယ်မကေခိုင်ဝင်းမမကေခိုင်ဝင်းဩတို့တို့အလူရှင်လူမကြီးသရတအားတော့မပြောနဲ့ကွာဟုတ်ကဲ့နော်အခုဒါဒါဩလူရှင်တော်၄ယောက်ဒါအမင်းသမီးကျေးဇူးတောက်ပါတယ်ကွာမောင်လေးကမောင်လို့ပြောရင်ကျေတူတောက်တယ်ကစိုက်တင်နေတရားတောင်းတော့မပြဿနာရှာနေပြီတွေ့လားစိုက်စရာမပါဘူးပေါ့အော်ဟိုဒီဟိုစိုင်းကြံနေသေးလို့ပါအဖွဲသားတွေလည်းခါတော့ဝီရနေတယ်ကျွန်တော်ပြောပြီးစိုက်ပြောပြီးမပါဘူးကျွန်တော်ကအမြဲပြောပြီးပြောပြီးကိုရီသာသူကြကျွန်တော်တို့မပေးတာအဲ့အေးနော်အောက်ချင်းအစိုးရကားနေလေအောက်ချင်းကားတယ်တော့မကြအောင်တော့ကားတယ်လည်းကြားသူကလည်းလုံးထွေးပြောပြီးတယ်အောက်ချင်းကြီးလေစိုက်ကြအောင်အလူရှင်ကတို့အလူရှင်တော်၄ယောက်စက်တမီးညင်းအောင်တဲ့ဘယ်လောက်တသိန်းတသောင်းဟဲ့တိတ်တောင်ဘယ်လိုပြန်လိုက်ပြန်လိုက်ဟုတ်ပြီတိတ်တောင်မို့ပဲနဲ့ဟိုကဒီလိုလုပ်ပါလား24ပစ္စည်းဖြစ်သွားရောနောက်ထပ်73နောက်ထပ်ဖြစ်သွားတယ်ဒါ24ပစ္စည်းဆိုတော့အန်ဒီကင်းနေအလူတက်ပြီးတော့အန်ဒီကင်းအောင်တုတ်ရမှာ3လဲလီဆိုလည်း70ဖြစ်ရမှာနော်အခုဟာကတယောက်ကို2000လဲမရ3အဲ2000လဲမက3000လဲမရဆိုတော့ကျွန်တော်တို့တတ်တတ်ပြဿနာဖြစ်အောင်လုပ်နေတာလားဟာကိုလိုကလည်းပြန်တယ်ဘိုးစုံလုံးကဘိုးစုံလုံးကပတ်ဆက်ရတယ်ယောက်ျားဦးလားဟဲ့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 ဟ
ซื้อยาเลยว่าเลยจนเราอยากจะได้ติ้งมาเลยกูอ่ะไม่รู้เลยไส้เสียปอกแก่ดิไม่เปล่าเนี่ยไม่รู้กูอ่ะเคลียร์คุณน่ะเปล่าพี่ดาสู้ไม่ชะลงไม่เปล่าเนี่ยกูอ่ะเคลียร์ไส้เสียตีลาเม้ดิโอเคด่าดิอ๋อจรุดาด่าบ่เข้าป่าวอ่ะไม่บ่ด่าดิไม่ด่าเป้ด่าลูกป่าวไอ้งาเลยกองดีๆเนี่ยไม่นี่ว่าตารุเนี่ยก้าวเปลี่ยนมาเด้อโอ้ก้าวสู้ชะเลยเอาลูกปะสันสะเต็งสะเต็งกองเฮ้ เต้ยที่อันนี้มันเล่นไหนกันเล่นไหนกันมาดิกูเอาก็สู้ชาเลยปะสันแต่โมทาโอเคทีนู้นเต้ยไปได้ลูกบอลเลยมาชาเลยแต่เต้ยโมเต้ยที่อันนี้เลยมันเล่นไหนโอเคโอ้เล่นไหนเล่นไปก่อนแล้วจะโดนจะโดนตัวเล่นไหนไม่ไปเอาอีกเดี๋ยวเดี๋ยวตัวเล่นไหนไม่ไปเอาอีกเดี๋ยวเดี๋ยวชิเลยกูเลยเช้าเช้าที่ดีกาลาลีมาโอเคมาเช้าที่เพียงยาเลยอันนี้ดีละโอ้ยมัวเป้าตัวเราไปทอดจ้าช่วยอันนี้ละถ้าเราตัวเช้าที่ไอ้บ้านลูกที่มา
တကလိုက်လွင်လဲကြတော့ပါရဲ့ဒီအောက်ထဲမှာလင်းလေလိုက်ဘူးဆိုလွတ်လွတ်ချွတ်ချွတ်ထွက်သွားတယ်ကျွန်တော်တို့လူရှင်တော့နှစ်ထပ်လောက်ဘူးလွတ်လွတ်ချွတ်ထွက်သွားတယ်မင်းသမီးအီးတော့ဘဝဆက်တိုင်းမဖြစ်ပြရသေးတယ်ဗျာဟာဘဝတိုင်းမှာကဲအစိုးဆုံးကမင်းသမီးအီးပဲဟုတ်လားဟုတ်တယ်မင်းသမီးဆိုတာဟောမှာအပေါ်မှာဗလာတစ်ပိတ်အောက်မှာစကူတစ်ထက်လက်စစ်တစ်ထက်ဟောမှာဖစ်တစ်ထက်ပြောရှက်ကင်တစ်ထက်ခုနှစ်ထပ်လောက်ဝင်တာမတော်တဆအမမင်းသမီးအီးပေါက်ကျော်ချလိုက်ဘူးအဲ့ဒီအာပြောဒါတိုင်းမထွက်နိုင်ဘူးသူမတော်ထွက်တာပြင်းထဲမှာလေပြီးတော့အဲ့ဘက်ကနေဘတ်ဆိုအပြင်ထွက်လာတဲ့အချိန်မှာစကူတာထဲမှာလေစကူတာလေးကနေဘတ်ဆိုပြောတဲ့ဗလာတမိန်ထဲမှာလေတဲ့အဲ့ဗလာတမိန်လေးကကြိုးစားပြီးဖို့ဆိုအပြင်လည်းတော့အီးကစကြိုးပြီးတော့အောင်ချီအဲ့လားပေါ့ကွာမင်းသမီးတွေပေါက်တဲ့အီးကအီးဝင်ကဘာလို့ဟုတ်တယ်ဟုတ်တယ်တင်းတင်းပပပြောနေတော့တစားအီးမပေါက်လဲနော်တင်းတင်းပပပြောတော့အဲ့တော့ညချမ်းနေမလားစပါစပါစပါအဲ့တော့မလေးဘယ်ပြောမလဲဒီပညာစီးမပေါက်ဘူးတော့ကောင်းပြောအီးမပေါက်တဲ့အနေနဲ့ပေါ့နော်ဟုတ်ဆောင်းလိုက်ရသည်ဆိုတော့ချင်းလေးဟဲ့တချင်းဟုတ်တယ်ရှာနေတော့တိုက်တယ်လိုက်ဖက်လိုက်တာကွာဒီပြင်းတချင်းဆိုပါလားမအယူဒီပြင်းတချင်းဆိုပါမမလေးလိုက်ဆောင်းလိုက်ရှင်ကိုယ်ဘာကလေးတစ်ချင်တော့ပြောင်းခိုင်းပါကိုယ်ဘာကလေးစောင်းလာရပြီတဲ့မဟုတ်တော့တက်တက်လာပြီးတော့ဒီပြင်းတစ်ချင်ဆိုဒါပေမဲ့သူတဲ့တယ်အဲ့အဲ့ဒါဆိုရင်ကျွန်တော်တို့နွေတစ်ချင်နွေတစ်ချင်ဆိုနွေတစ်ချင်ဆိုအော်အော်အော်နီးစက်ချက်နဲ့ကလောလောလောဟေးအော်နဲ့ကအော်နဲ့ကဟေးကမကဟေးဦးမိုးဒီနဲ့ကနော်စောင်းလာရပြီလောလောလောမအဲ့ဒါကြောင့်မို့တဲ့တော်ဒီမောင်မလေးတို့ချမ်းတယ်မလားအဲ့လိုလိုက်ဖက်ညီအောင်ရွေးတယ်နော်ဟုတ်ချင်နွေရတီလေပါလေအမေဆောင်ဝင်အမေဆောင်ဝင်ရောကတော့လာဒီပါမကတော့ပါသူလည်းတော့သေသွားပြီအမထားလိုက်တော့ပကတော့နေတော့ပါတော့ဆောင်းလာရသည်မှာကတော့ကောင်းတယ်အမတမလုံးကနေတမလုံးကနေတမလုံးကနေအမဖတ်တော့လိမ့်မယ်တော့ပူရသည်ကိုရပါဟာလေကြာဒီယံ easy ပဲကြီးစမြော်လေမင်းသမီးဆိုတာเออปูปุ้ยเหมียวก็อ๋อโหลูอาชีกะเปียเฮ้ยยูอาเตียเปียยูอาเตียเปียนี่ๆเองไงเสร็จเนี่ยเออติอามาปูปุ้ยเหมียวก็อ๋อโหลูบายูอาเปียเปียมินิเองไงเสร็จเนี่ยลูชินอเองไงบะเลยะชิลูชินอเองไงบะละกุชิละกุชิณะโลยตะช้องทับลูชินอดูละลูชินอดูละเอยีโชอองโกดอลุบยามาหยอป่ายมั้ยအားရတေးပေါက်ပြန်မယ်ကျွန်တော်အဝေးရောက်အဲ့ဒါဆိုငါတို့ကင်းမိကောက်ထောင်တောက်ခိုင်းမှာပေါ့ကြီးချိုးမို့တော့ကြီးလူရှင်တော်လောက်ပြချစ်ချစ်လားအကိုယောက်ျားကျွန်တော်တို့လူရှင်တော်ဒီမှာအတက်ရှိဟုတ်တယ်လေကြီးကြီးပြကြီးချိုးပြန်ရအောင်တေးရင်းနေမင်းမင်းနိုင်လူဘက်ရောက်သွားပြီနိုင်လူကြီးပေးတတ်တဲ့တွေ့လိုက်ချင်းမှာလူရှင်တော်တို့ပြလိုင်းကြီးတယ်ကြီးတရားမပါတယ်ကြီးတယ်ကြီးရနီးနေပေါ့ကြီးကြီးလူရှင်တော်ကအသက်ပါအောင်ကြီးတယ်ကြီးချိုးလူကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့လူရှင်တော်လေးယောက်ကိုတသိန်းတသောင်းလောက်ချတယ်ဝမ်းသာပါခင်ဗျာကျွန်တော်အလှူပါကြီးချမ်းပါပါခင်ဗျာချမ်းသာပါပြီချိုးနင်းတော့ချိုးတာချိုးအိုးအိုးဟိုတယ်လားဟာဘီမင်းက၄ယောက်လောက်ရတာအော်ရှာလိုက်ရတယ်ပစံအင်းရဖာတယ်အင်းရဖာတယ်မှာနေစားရပြီတင်မလိုက်တာကားဖယ်ဒီလဲလိုက်လို့လို့ပြောတာကားဖယ်ဒီလဲတသိန်းရှင်းတော့အဲ့ဒါအိုးဒါတော့တော့ဒီတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါညနာလက်နဲ့မလို့ထုတ်ပြရမယ်ညနာမျိုးအဲ့ဒါလူချင်တော့လုံးကဲပါလေအချိန်မရှိဘူးခင်ဗျာခင်ဗျာပါပြန်နေပါခင်ဗျာပါလုံးတယ်လေပိုးလာဆဲလာခံလာသွားမှာနော်ဘာပြောရလဲဟိုဒေါ်သာထွက်ကြည့်တာဘာပြောရလဲကြီးချိုးအိုးတော့မယိုင်းလာရင်ကျွတ်လူချင်တော့ကျွန်တော်ဆိုင်နေတာပဲဟောက်မိုင်းလေးလိုက်နေတာဘာဖြစ်လို့လဲခုလေးဘာရောက်ကျွန်တော်အမောက်ဘာတက်လို့လဲလို့တက်ချက်ယိုင်းနေတဲ့စကားမြန်မာစကားဆိုတာရှင်းရှင်းလေးအမောက်ကျွန်တော်ဘာလုံးမိလို့လဲအားရတယ်ညာနေပြီအာနောင်ရှက်ရဲ့ရှက်တဲ့ပြင်းကင်မရာလေးဝင်တော့ကြောက်သူရှက်တာတစ်မျိုးပဲနော်ကိုအောင်ချစ်ဗျမင်းသမီးကိုဘာလုပ်လိုက်တာငါဖိချလိုက်ခ
ขมยาบยาบ่มาตรซะย้ายมาดิเมนตะมี้โอ้เมดิแลเนี่ยขมยาย้ายมาเออบ่เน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 เ
Hali. Wei Oli. Jadi ya, nai dia bahunya mabo, memang lo sabah. Ah, cello sabah. Cello sabah. Sabah, tapi miring. Oh, sabah. Kena miring lu mana sabah ya tu nak jawab. Memang lo sabah lo. Oh, mama, lain belum ni, tetapi yang suri ni lah. Kiceng ni ni tu le, mati apa yang? Oh, mati apa yang? Aja. Tiri. Amaru, ni kan ni dah tilung dah ni lah. Oh, dah amat dia lalu ni lah, lalu di buat mah. Oh, lepas. Kalau tetapi yo biro, melayang yang kah me, ni nasi ni kan ni amat dia biang ni tu korang. Hala. Kalau ngan amat dia biang mah, boh. Boleh lah, boleh. Kau jom lah. Me me lalu. Lalu lepas. Ata jiba. Bara. Ma bong song ya, ata jiba. Dua, mampu ni. Cepat dia dah, siapa lagi? Ada, ada, cepat jero. Dia,
ไม่เอ้ยไม่เอาเช่นจ้ะเราไปไหนจ้าเนี่ยครับผมเราไปดีจ้ะเรามาจ้าละจ้าพี่เลยอ่ะเราไปจ้าเห็นเลยจ้ะเทพี่เลยบ้างไหมไม่รู้เทพี่บ้างเราไปจ้าเห็นจ้ะเทพี่เลยบ้างไหมเอาเชี่ยเมนเราไปจ้าอยู่เราไปเทพบ้างไหมลูกอ่ะแต่ละแก่เลยพี่มาเฮียสาวพี่ตัวเองก็งอเอี้ยไม่มาเทนเนี่ยในสภาพเศร้าเนี่ยกูว่าคลิปจะน้องมีมือเดียวมันมาตะเข้าหลับมาป่วยดีมาป่วยนอนเลย โซยไอ้ตัวละโอ้ป่วยตรงนั้นเลยจันทร์รู้ป่ะตะบิ้วตรงนั้นเลยกูก็คลิปกูได้ไล่ได้โซยไอ้ตัวละที่ป่วยจะมาไทยนี่ได้จ้องสิเด้พี่มาเฮียตาพะยะดาดาพะยะดาดานี่ได้ติดาลาတော့มาสุมชาเตื้อสู่กระเด็นตะโบปอกดิพี่ตามาบาสู่สู่ลาละมาอะแล้วกูนี่จันทร์รู้อังงานสู่ดาจันทร์รู้ตะเกกูพี่ตะก้องเนี่ยฉิงอังงานสู่ดาชงเวดิเนาะตะเกกูจันทร์รู้อ่ะจันทร์รู้อ่ะชิงเลยว่ะชิงเนาะอะแล้วจันทร์รู้มาชิงเลยวนน่ะพี่บาไ
မိုင်းအဲ့ကုတုဇင်းဆိုတဲ့ခလေးလေးတွေဖြစ်လာမှာမဟုတ်ဘူး။ဒီပါပါမားကြမားကြ။အဲ့ဒါကြတော့အလေးကျွန်တော်မမတည့်ဘယ်ကောင်းလဲ။ဘာဖြစ်လို့ဘလောက်မမဘာဖြစ်လဲ။ဘလောက်မမသူအမကိုင်းဆိုတော့သူများတွေသူများတွေကတညမှာတစ်ခါပဲမားတာ။ဟုတ်တယ်။ကိုကောင်းရင်တော့ကြတော့တစ်နှစ်ပတ်လုံးသုံးယောက်နဲ့ပတ်မားနေတော့လား။အဲ့ဒါပတ်ချက်အခုမလိမ္မာသေးဘူးနော်။ဟုတ်ကဲ့ပြင်နေပြီနော်။အဲ့ဒါဒီလေးချစ်ချစ်ဟောကျွန်တော်တို့ကျွန်တော်မမိုင်းနောက်ဆုံးဒီပုံနဲ့ရွေးထုတ်ပြီးတော့ကျွန်တော်အင်္ဂလိပ်ရှင်းလန်းခန်းသာပြပါဦး။ပြင်ဆိုင်လေးတည်ဦး။ဟုတ်ကဲ့။ပြောပါရဲပြောပါရဲလက်ချလေးကြည့်ပါရဲအမရဲ့ဘိုင်လေးလေးကြည့်ရှုကြကျွန်တော်မိသားဒီမှာ live stream ကိုလည်းဖွင့်လို့ပေးပါအောင်ဟိုကျွန်တော်တို့မားလာလေးရှိရင်လည်းဖြတ်တော့လိထပ်ပေးပါဒီမှာမိသားစုတွေကျွန်တော်တို့လူရင်းတွေကြည့်နေတော့ကျွန်တော်တို့ကပွင့်ဝင်လေးလေးပဲအဓိကမိသားစုအငိမ့်ကိုလည်းဖြောပြေးနေတာတကြောင်ဆိုင်းပါတော့လည်းအားတက်သေးလို့ဖြေးနေတာတကြောင်အမပါရဲ့ကျွန်တော်တို့တွေကမနာတာတလားကြုံဟုတ်တယ်ဒါတော့ကျွန်တော် live live ကကြည့်နေတဲ့ဒီပုံမှန်မှားလေးလေးကောင်းဟိတ်တို့ကောင်းချစ်တို့ဟုတ်ကဲ့ပုံစုံတို့ဖေလို့မှမထင်ပါနဲ့ဘလို့မှမထင်ပါနဲ့ဖေလို့မှမထင်ကြပါဘူးပြောလေကဲလေမန်းလေကဲလေဟိုင်းလို့စတဲ့နေနဲ့အမီပိုင်တရားတတိမျိုးမမကတော့မှာပေါ့ဥပိ္ပခါမူဒီကနာတော့ကွာဆိုတဲ့ချင်းစုံနေစတဲ့ဆောင်းလိုက်ရသည်မဟုတ်ရင်ပြီးရောရတယ်မောင်ရဟုတ်ကဲ့အဲ့တော့ဥပိ္ပခါအခွေများပေးသနာကြပါအောင်ညာကြားပါရသည်ညာလေI'm gonna make you mine.
တဝင်းပါခင်ဗျာလူပညာဆိုတော့စပန်တဝင်းပါလားဆွေလိုအစချီအလဝေစီတကနာဟာဟုတ်တခေဆန်းလိုဖွေရှာရင်ကျွန်တော်ပြအင်းမဟင်းရလားအဖွဲအငင်ကခိတကနာဤနေနေတီတန်ခွင့်ပြပါခင်ဗျာချစ်ချစ်ဆိုင်စီရမင်းကြီးပါကျွန်တော်မောင်ဝင်ကလေးနဲ့မောင်နိုင်လေးထွန်းနဲ့ကျွန်တော်နဲ့ညီကိုလိုဖြစ်နေဟုတ်မမဒီဘွေးဘာလို့လူစီစီမေးလဲဆိုတော့တခန်းရတီပဲကြည့်ရှင်နေတဲ့ဟုတ်ကဲ့သူတခန်းလေးကြည့်အောင်အငိမ့်လေးကြည့်အောင်ကျွန်တော်ကဆိုင်းဒီဘွေးမှာတိတ်မကြည့်ပါဘူးမမ30ရာဆိုကျွန်တော်ตาလေးလည်းကြည့်ပါလေကျွန်တော်ရှေ့အမတွေကြည့်ပါလေနော်ဒီရှေ့အမတွေကလည်းကျွန်တော်အမခံပေးတတ်တယ်နော်ကျွန်တော်သိတယ်ဟိုဘက်နတ်ဆင်ကောင်းကနေလာအားပြီးတော့ဟုတ်တယ်ဟုတ်တယ်ကျွန်တော်သားလေးကြည့်ရနော်ကျွန်တော်သားလေးကဒီဘွဲမှာကျွန်တော်မတီးနဲ့မတီးခိုင်ကျွန်တော်မတီးခိုင်ဘာလို့လဲဆိုတော့ကလေးကတီးတဲ့ခါကျတော့ဝင်နေတဲ့သူကတီးရတာလေဟုတ်ကဲ့ဝင်နေတဲ့တီးရချာသူဝင်လို့ပြေးလဲလို့ရှိရင်ကျန်တဲ့ကိစ္စတွေလုံးလို့ရမရနော်ဒီဘွဲမှာနောက်ပိုင်းလိုက်လွှင့်မှာဆိုတော့ဒါကိုကျွန်တော်တငယ်ချင်းကျွန်တော်ညီအွန်လိုင်းလေးတော့မက်ကီခိုင်ဝင်ဒုတိယအချိန်မြောက်လှူတဲ့လူကြီးပေါ့ဗျာမမမမမသူကတော့ဒုတိယအချိန်မြောက်ဒါသူကိုယ်တိုင်လှူတဲ့လူကြီးပါဟုတ်ကဲ့သို့တော်လည်းဒီမစ်သူတွေလှူတဲ့လူလည်းသူကပတ်စံရှောက်ထည့်နေတာမမနော်80ထည့်လိုက်80ထည့်လိုက်ပေါ့ဟုတ်ကဲ့သူကလက်လူနဲ့ပတ်သက်ရင်လက်မနေဒါမြောက်ပြောတာမဟုတ်ပါဘူးလူနဲ့ပတ်သက်လက်နေတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးမမနော်ဟုတ်ကဲ့ပြောချင်တာဒါလိုက်ဒါဆိုအခုလိုက်လွှင့်နေတာလိုက်လွှင့်တဲ့ခါကျတော့ကျွန်တော်ဆိုင်းဘူးအောက်ကပြည့်တဲ့ပြတယ်ပြဿနာမရှိဘူးဒီလောက်ရှိနေပြဿနာမရှိဘူးကျွန်တော်လိုက်မှတီးနေတယ်ဟာဒီဆိုင်ကဘယ်မှာတီးနေတာတော့ကွာကိုနိုင်လင်းထုံးတို့မက်ကီခံဝင်းတို့လူမှတီးနေတာမမကိုအောင်ကောင်းလိုက်ကလွှဲနေတယ်ဟုတ်ကဲ့ဟုတ်လားဟုတ်ကဲ့သို့တော်လည်းလိုက်မှကြည့်နေတဲ့လူပေါင်းတောင်းနဲ့သိန်းနဲ့ရှိပါတယ်ဟုတ်ကဲ့အဲ့တော့ဒီကကျတော့ဆိုင်းနားထောင်ရင်းနဲ့ပြည့်တဲ့ရောက်တစ်ထောင်မှတယောက်တော့ရှိဦးမှာပါဗျာမမဟုတ်လားအဲ့တော့ဆိုင်းနာနဲ့ပြည့်တဲ့ကိုကျွန်တော်ဒီမှာရှိတဲ့ပြည့်တဲ့ကိုလိုက်မှာကြည့်နေတဲ့ပြည့်တဲ့ကိုတေချာလေးတိပြချင်တယ်ဟုတ်ကဲ့ဟိယသာဟိယသာဆိုင်းဖွဲ့ဘာဖြစ်လို့နာမည်ရတာလဲသူတို့အခုအငိမ့်တီးတယ်ကျွန်တော်အငိမ့်တီးတယ်ကျွန်တော်အမကတော့အခါမှာငိမ့်တီးပြီးတာကျွန်တော်ကငိမ့်တီးတာလဲကျွန်တော်ကြားပါပြီငိမ့်မတီးတာလဲနှစ်ပေါင်း20ကျော်30ဝန်းကျင်ရှိဘူးနော်ကျွန်တော်ရုပ်ရှင်မဟန်သာမိုးဝင်းဟန်သာမိုးဝင်းထက်သမျှသချင်းကိုကြီးအဲ့ဒါကျွန်တော်တီးတာနော်စွမ်းစံနေကျွန်တော်တီးတာအငိမ့်မင်းသမီးတွေအငိမ့်တချင်းတွေအဲ့ဒါကျွန်တော်ဒီတာအများကြီးပဲလုပ်ရှင်တယ်မလေးတီဗီထဲမှာလေအဲ့တော့ဆိုင်းလေးနည်းနည်းတီးပြဟုတ်ကဲ့ဆိုင်းတီးခြင်းလို့နော်တချင်းဒီလိုက်မှာကြည့်နေပြည့်တဲ့ရောကျွန်တော်တငငယ်ချင်းကျွန်တော်ညီမောင်နိုင်လေးထောဒီမှာရှိရပြည့်တဲ့ရောတခြားတခြားနေနားထောင်တချို့ကြတော့လေအိမ်ပြန်ရတယ်လေဟုတ်ကဲ့ကျွန်တော်တို့17နှစ်နောက်ပိုင်းပါညာကြရှိတာ ਊ ရှိတော့အိမ်ပြန်ရတယ်အိမ်ပြန်တဲ့ကအိမ်မှာနားထောင်လေနားထောင်လို့ပဲဟုတ်ကဲ့အဲ့ဒီပြည့်တဲ့တွေအထူးတီးပြမှာနော်မှန်ပါဟိုအဲ့ရတာစုမချလည်းရတယ်စုတော့ကြပြောကျင်တာဘာလို့စုချလို့စုမချလို့တီးတယ်မတီးဘူးဖြစ်မှာဆိုလို့ပါမှန်ပါကိုကလေးတို့ဆိုတော့ပြောရမယ်မဟုတ်ဘူးကျွန်တော်တို့လေဒီမိဘွဲဆိုအာမထဲကိုကျွန်တော်တို့ညနေထွက်တယ်ရဆိုင်ပြောတယ်เนาะဖန်တန်ကြီးပြောတယ်ဖန်တန်ပြောပြီးတော့ကျွန်တော်တို့ဒီမှာ presentation လုပ်ပေးတယ်ဟုတ်ပါပိတ်တက်ကိုထိမ့်ပေးတယ်ဟောပြီးပြောကျွန်တော်အငိမ့်ကတခါရက်ကတယ်အခုဆိုင်မှာကျွန်တော်တို့ဒါကျွန်တော်တို့ဟိုစည်စနာထားတာလားဟုတ်တယ်မှန်ပါဒီနေရာကျွန်တော်အောင်ပြီပါတန်လင်းမျိုးတစ်မျိုးလုံးကိုကျွန်တော်ပတ်တည်တာဒီနေရာဆက်ဟုတ်ကဲ့ကိုကလေးအလူကဆက်လာဟုတ်ပါမှန်ပါအဲ့ထပ်ပြောမှာကိုယ်ကကလေးလူဘ누구ကချိတ်ဆက်ပြီးလာလဲဘ누구ကဆက်တူပြီးလာလဲကျွန်တော်ရဲ့အကူကျွန်တော်ရဲ့ချစ်ကိုကြီးပေါ့ဟုတ်ကဲ့ကိုဝင်းကျော်မိုးကဝင်းကျော်မိုးချိတ်ဆက်ပြီးလို့ကျွန်တော်ကိုယ်ကကလေးလူနဲ့ဒီနေရာမှာပဲမမနော်ကျွန်တော်ကိုမြမာပြီးကိုကြောင်စိမ့်နဲ့
จนเนี่ยหวนถั่วตีอ่ะโอเคโอเคทีนี้มาเว้ยไอ้เนี่ยนี่ซ้ําไปแล้วจบป่วยดิอะกูเจ้าๆอย่างฮะเจ้าๆติดมาเลยกูเว้ยคลีรู้อารมณ์เลยเนาะกูเว้ยคลีเนี่ยปัดตะเดี๋ยวดูดิปกกูดิอารมณ์เลยเจ๊ซุติดมาเลยกูเว้ยคลีเนี่ยปัดตะไปจนป่วยบลาดีมาตีอ่ะป่วยบลาดยาเลยสู้ตั้วจิไล่ดิเนเน่ด้วยมาจนป่วย จนเอาไซด์เฟรมมาลูกเนี่ยเอาสิอารมณ์มา 5 ปีเนี่ยแหละมึงเปลี่ยนเปลี่ยนเนี่ยจ้ะมันมันเนี่ยอ่ะมันเปลี่ยวล่ะหุบเดี๋ยวครับกูไล่ล่วยนี่ล่ะเนาะจนอ่ําเตียเอาเปลี่ยวล่ะอะหมายกูตัวอย่างเลยครับเนี่ยตะพิวบัวเลยจี้ๆค้านาล่ะมั้ยจนตะพิวมาตู้เนี่ยตู้เนี่ยမျိုးသမီးยัวบัวจนตั๊ดดีเนี่ยมันเนี่ยลีลาอีงานาทีจนตีไปลีลาอีลูไม่เปียงจนลูนี่พี่เว้ยตู้เจซูเว้ยโอเคครับมากวยยาเราจนเราบ่ลงมั้ยพุ่งเสร็จแล้วเดี๋ยวยะเลยโอเคพี่ดา
你来你这个，你来这个去，反正叫那路家，叫那一一百片多少了，喏。哎呀，叫那钱都不对呀，叫你的生意生意难谈。叫那路便宜啊，地产便宜啊，喉咙啊，心便宜，我地便宜嘞。下个都下个大的，下个月大的，地瓜没洗吧？妈妈。哎，俺你来这个去嘞，过年年的地便宜，心便宜路俺你啊，东罗看。妈妈。好了咯，这都是这都是啥啥？新片咯，东罗看，恐怕我不行耶，话不？东罗看，啥？东罗看，来呀看，妈妈，就啥？就啥不 ？OK OK， 俺你过过年那里买几把嘞？哎呦，年年的东看，喊我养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 ，过我养，过来，我养我养，收点钱嘞，现在可以。俺你得给地边嘛咯？得给地边嘛咯？妈妈给。批评没得用咯。OK， 这个地价了，地价地了。那当然了，有一套。哎呦，过了三年，地了讲不了，钱了，赶紧来收。不了。OK， 我也是的，但是呢，今朝六百块的，拿到那生意家的，妈妈，几多钱不用得几多，然后也是的，但是呢，今朝也过时呀，比你买也当然多不比哟。全部变成熟的，三个钱的都不够，得啥钱买的？三个三百的，也得是一百多。OK OK OK， 全部变成加买贵。